င်းချင်မျိုးများအားလုံးမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေ။ကိုစိတ်နှဖျားကျမ်းမာချမ်းသာအေးချမ်းပျော်ရွှင်ကြပါစေနော်။ရောပိတာချန်နယ်မှပြန်လည်ကြိုဆိုလိုက်ပါရနော်။မောင်လေးမိချစ်ကိုရွှေဘိုးရဲ့မြစ်ပြင်ထမ်းမှဝဲခဲ့လေးများယတ္တအတွေ့ယတ္တအရေးစာစုလေးများမောင်ဆက်ပြီးဖတ်ပြရင်ပြောမနော်။မောင်ချင်မျိုးများအားလုံးတခြားလေးနားဆင်အပိကြပါအောင်ပေါ့နော်လုပ်ငန်းခွင်ပျော်ရွှင်စေဘူးလောကဤနေရာမှာအတိုင်းမတည်မြဲခြင်းသဘောအရာအစဉ်ပြောင်းလဲနေသောအရာများတဲ့တွင်လူတို့၏စိတ်လည်းအပါဝင်ဖြစ်စီမည်ကောင်းသောသူတို့နှင့်တွေ့လျင်ကောင်းသောစိတ်ဖြစ်တတ်သကဲ့သို့မကောင်းသောစိတ်ရှိသူတို့နှင့်တွေ့လျင်ကိုယ်ပေါ်မကောင်းတဲ့လူကိုပြန်ကောင်းစရာမလိုဟုစိတ်မျိုးဖြစ်တတ်ကြပြန်သည်ပရိတ်ကြီးဆက်တုပ်တွင်ပါဝင်သောမေတ္တာတုပ်ကိုဗုဒ္ဓဘာသာဝင်၌သိရှိကြမည်ဖြစ်သည်ညစဉ်ညတိုင်းရုပ်ဖက်သူများစွာလည်းရှိပေလိမ့်မည်မာတာမွေးသမီးခင်ဂျေဇူးရှင်သည်နိယံပုဒ္ဒံမိမိယင်နှင့်တာယင်ဖြစ်သောဧကပုဒ္ဒံတဦးတီသောတာကိုအာယုတာမိမိအသက်ဖြစ်တော်ပင်အနုရခေယတ္ထာအစင်မကွာတွေ့တာစောင့်ရှောက်ပြီးတကယ်သို့အေဝံပိဤအတူလဲတပ္ပဘူတေတုအလုံးစုံသောတတဝါတို့၌အပရိမာဏအတိုင်းတာပမာဏမရှိသောမာနတံမေတ္တာစိတ်ကိုဘာဝေအကျဉ်းချင်းအခါခါပွားများရာဤမိခင်ပမာမေတ္တာတရားတတဝါများအပေါ်၌အကောင်းဆုံးအဆွေမြေဆုံးထားအပ်သောမေတ္တာကိုဤမေတ္တာဘာဝနာအရာ၌အလိုရှိရဤလောက၌တာသမီများအပေါ်ထားအပ်သောမိခင်မေတ္တာမှာအလွန်အကဲဆုံးမေတ္တာဖြစ်၍ထိုမိခင်မေတ္တာမျိုးတတဝါများအပေါ်ထားရမည်အဖြစ်ကိုမာတာယထာစသည်ဖြင့်တိုက်တွန်းတော်မူသည်မိမိကိုယ်တိုင်ကိုလလွယ်ကမွေးလာခဲ့ရသောကြောင့်၎င်းအမြဲနိနိကက်ကက်ကိုနှင့်မကွာယူရပိုက်ထွေနို့ချူတိုက်ကျူးလျက်ပြုစုခဲ့ရသောကြောင့်၎င်းဖခင်ထက်မိခင်မေတ္တာစိတ်ကတာလွန်၏ထို့ကြောင့်တလွန်ကဲသောမေတ္တာပမာပေသောဤရ၌မိခင်မေတ္တာကိုယူခြင်းဖြစ်သည်မွေးစားသောသားကိုလည်းမွေးစားမိခင်တို့မှအလွန်ချစ်တတ်၏သို့တော်မိမိကိုယ်တိုင်မွေးရသောဩရတသားရင်းကိုချစ်ချင်းထက်တော်မလွန်နိုင်သားအရင်းကိုသာလွန်ကဲစွာချစ်ရှာပေလိမ့်မည်သားရင်းတွင်လည်းသားသမီးများသောမိခင်မှချစ်စရာတွင်များနေသည့်ဖြစ်လွန်ကဲသောချစ်ချင်းကိုရှိနိုင်ဖို့ခဲယဉ်သည်တယောက်ထီးသောသားရှိသောမိခင်မှသားတယောက်တည်းအပေါ်တွင်စုပုံ၍အသေးနှစ်အောင်ချစ်တတ်မြဲဖြစ်ရာလွန်ကဲသောမေတ္တာကိုယူလိုက်သောကြောင့်ဧကပုဒ္ဒတဦးတီသောသားဖြစ်ကိုဆိုသည်ထိုတဦးတီသောသားအပေါ်မိခင်သည်မိမိအသက်ကိုစွန့်ရည်ပင်စောင့်ရှောက်သည်အခြားကိုခန္ဓာကိုပစ္စည်းဥစ္စာဖြစ်မူဆိုဝေရာမရှိတူတီသောမိမိရင်သွေးကိုအသက်နှင့်လဲကကွယ်ကစောင့်ရှောက်သောမိခင်မေတ္တာမျိုးကိုတတဝါများအပေါ်ထားကအဖန်မှန်အထက်ထက်မေတ္တာပွားရမည်ဟုတပြေကံဆရာတော်အရှင်ဝါတ္ထာဘိဝန္တစီရင်ရေးအပ်သောမှတ်သားွယ်အဓိပ္ပာယ်အဆုံးဖြတ်နှင့်တကွပရိတ်ကြီးနေတ္တယမေတ္တာသုံး၌ပါရှိပါသည်မေတ္တာတုတ်ကိုလူအများစုသိရှိကြညစဉ်ညတိုင်းရုပ်ဖက်သူများကြတော့လေမေတ္တာတုတ်ထဲတွင်ပါဝင်သည့်မိခင်မေတ္တာမေတ္တာထားရသောမေတ္တာရှင်တို့၏စိတ်ထားမျိုးအတိုင်းလိုက်နာကျင့်ကြံနိုင်ကြမည်သူအလွန်တရာမှနည်းပါကြပေလိမ့်မည်ဤလောက၌တဦးကမေတ္တာတဦးမှဆိုတကယ်သို့လူတဦးနှင့်တဦးအချင်းချင်းမေတ္တာတရားအပြန်လန်ထားလျက်ဆက်ဆံကြသည့်သူများရှိကြသည်လူတို့သည်ရေပုံရအားဖြင့်ကိုထက်နှိမ့်ကြတော်သူဒုက္ခရောက်နေတော်သူဆင်းရဲနေတော်သူအစဉ်မပြေတော်သူများကိုအလွယ်တကူ
တနာစိတ်မေတ္တာစိတ်ဖြစ်ပေါ်နိုင်လျက်ဖေးမှမှုနှင့်ကုညီမှုများကိုလူတိုင်းပြုလုပ်နိုင်ကြတော့လဲကိုကိုကိုထက်အစအစအရာရာတာသွားတော်သူချမ်းသာတော်တော်သူဦးစားပေးခံရတော်သူရုပ်ရည်ချုံမောပြည့်ပြည့်သူစားသည့်အချင်းနေအရရဲ့မိမိထက်မြင့်မားနေသူများကိုအချို့လူများကကျင့်နဲ့ကြည်နူးစိတ်နဲ့ဝမ်းပန်းတသာဖြစ်လျက်မေတ္တာထားပြီးမုဒိတာပွားနိုင်မှုအင်မတန်မှခရင်ကြသည်မေတ္တာတုတ်ထဲ၌ပါတော်မိခင်ပမာမေတ္တာထားရသောမေတ္တာရှင်တို့၏စိတ်ထားကဲ့သို့ပုံမှန်လူအများစုပြုလုပ်နိုင်ခြင်းမရှိခြင်းလူအတိုင်းဝိုင်း၌နေထိုင်ကြသောလူတိုင်းလူတိုင်းတို့၏စိတ်တို့သည်မေတ္တာတရားများမုဒိတာတရားများအစဉ်တန်းဖြင့်တည်ရှိနေကြသူများကြီးမဟုတ်မေတ္တာတရားမုဒိတာတရားတို့နှင့်ဆန့်ကျင်သောစိတ်ထားမျိုးရှိသူများလည်းရှိကြပေလိမ့်မည်လုံငန်းခွင်၌အလုံးလုံးနေရသောလူတို့တွင်လည်းထို့အတူပင်မနာလိုခြင်းဝန်တိုခြင်းကင်း၍စိတ်ရင်းသဘောဖြူစင်ပြည့်ဝသောမေတ္တာတရားကြီးမားသောလူများနှင့်တွေ့ရတကယ်သို့တခါတရံ၌ကိုကို၌ကအလုံးစူးစားခြင်းမရှိတခြားသူအလုံးစူးစားမှုအပေါ်အကောင်းမမြင်သူများသူတို့ထက်အဆစရရာတာသွားသူများကိုဝမ်းသာနိုင်စွာဝေးစားမရှုစိတ်နိုင်ကြမုဒိတာမပွားနိုင်ကြပဲမနာလိုစိတ်ဝန်တိုစိတ်မစ္စရိယစိတ်များပွားများလျက်ကြီးသောအမှုငဲအောင်ငဲသောအမှုမပြောင်းမပြုတ်လောက်ကြပဲအပြစ်မဖြစ်သောအမှုကိုအပြစ်ဖြစ်အောင်မရှိသောအမှုကိုရှိအောင်အပြစ်ဖို့ဖို့ကြောက်တွန်းမှုအစဉ်သင့်လျင်တင့်တယ်လို့ဂုံးတိုက်ဖို့အခွင့်အခါများကိုအစဉ်သင့်စောင့်နေသူများကိုတွေ့ရပေလိမ့်မည်ထို့သို့တွေ့ရသည့်အချိန်၌အလုတ်ခွင်တွင်ပျော်ရွှင်ခြင်းမရှိစိတ်ပြက်လျက်လုပ်ငန်းခွင်ကိုရောလုပ်ငန်းခွင်ရှိဆက်ဆံရသောလူများကိုစိတ်ကုံလျက်အလုံးမှထွက်ချင်စိတ်ဖြစ်ပေါ်ရသည်တခါတရံ၌လည်းလုပ်ငန်းခွင်ကိုစိတ်ကုံလျက်အလုံးမှထွက်ချင်စိတ်မဖြစ်ပဲငါကသူတို့ဘောကောင်းမှလည်းငါဘောမကောင်းသောသူများကိုငါကပြန်ကောင်းစရာမလိုစသည့်စိတ်ထားမျိုးရှိသွားတတ်ကြပြန်သည်ထိုခါ၌ထိုတို့မဖြစ်မိစေပဲမေတ္တာတုတ်ကိုတရိယာလျက်မိခင်ပမာမေတ္တာထားရမည်မေတ္တာရှင်တို့၏စိတ်ထားလေးကိုအဖမ်းမှန်အထက်ထက်အောင့်မေလိုက်လျင်လုံငန်းခွင်ပျော်ရွှင်စီဖို့ယခုအကြောင်းအရာသည်စံပြသည့်အကြောင်းအရာတကူမဟုတ်ပါကြားဘူးကြားသည့်အကြောင်းအရာဖြစ်နိုင်ပါသည်လွန်စွာရိုးစင်လာပါသည်သို့တော်လူတို့သည်ရိုးစင်လွန်သည့်အကြောင်းကိုပင်မေ့လျော့နေတတ်ကြပါသည်မိခင်တယောက်တွင်သားသုံးယောက်ရှိသည်ပထမသားတယောက်ကိုပတ်စံတစ်ဆယ်ပေးပြီးမိခင်ကစီတပလင်းတော်ဝယ်ခိုင်းသည်စီဝဲပြီးအိမ်ပြန်လာလမ်းတွင်ပလစ်လွတ်ကြ၍စီတဝက်ပဲပါလာခဲ့သည်မှောက်ကျရစ်ခဲ့သောစီငါးချက်ဖို့အတွက်စိတ်ညစ်ညူးပြီးသားပြီးသားကအိမ်သို့ငိုရိုးပြီးပြန်လာခဲ့သည်နောက်သားတစ်ယောက်ကိုခိုင်းပြန်ရာအရင်သားတို့ကကဲ့သို့ပင်စီပလင်းမှောက်ကျလာခဲ့လာလေသည်ဒုတိယသားကပထမသားကဲ့သို့ငိုယူခြင်းမရှိပဲမေရေသားတော်စီပလင်မှောက်ကြလာခဲ့တယ်အကုန်မမောက်ဘဲနဲ့တဝက်တော်ပြန်ပါလာတယ်တော်ပါသေးရဲ့အမေလို့ပြောခဲ့တယ်နောက်ကြံသည့်သားတယောက်ကိုခိုင်းပြန်ရာအရင်သားတွေကဲ့သို့မှောက်ကြခဲ့ပြန်သည်တတိယသားကပထမသားနဲ့ဒုတိယသားကဲ့သို့မဟုတ်ပဲအမေရေစီပလင်မှောက်ကြလာခဲ့တယ်တဝက်ငါးချက်ဖို့ပဲပြန်ပါလာခဲ့တယ်။မှောက်ကြကြံခဲ့တဲ့စီပြန်ဝဲအောင်တအလုံးလုံးပြီးထွက်ဝဲဖြစ်ပြီးမယ်လို့ပြောပြီးအလုံးလုံးဖို့ထွက်သွားလေသည်။လူတိုင်းလူတိုင်းသည်အရွယ်ရောက်လာသည့်အခါ၌ဘဝရည်တည်မှုအတွက်အလုံးလုံးကံရပေမည်။
အလုံးလုံးရ၌နေရာဒေသများစွာသို့ရောက်ရှိတတ်သကဲ့သို့အလောက်ကမျိုးစုံကိုလည်းတွေ့ကြုံရသည်ကိုနှင့်လုပ်ငန်းအတူတူလုပ်ရသည့်လူများရှိတကဲ့သို့အခြားအလောက်ကိုလုပ်သည့်လူများလည်းရှိကြသည်လုပ်ငန်းအတူတူလုပ်သည့်အခါမျိုး၌ကိုတာဝန်ကိုအပိုင်းနှင့်ကိုတာဝန်ယူလုပ်ရကြရသည်ပြဿနာများအဆင်မပြေမှုများအခက်အခဲများကြုံတွေ့ရတတ်သည်ထို့သို့ကြုံတွေ့ရသည့်အခါတိုင်း၌မိခင်တယောက်နှင့်သားသုံးယောက်အဖြစ်ကိုတတိယပြီးပထမသားကဲ့သို့စိတ်ညင်ညူငိုယိုသည့်နေ့ဖြင့်ပြဿနာကိုမဖြေရှင်းပဲဒုတိယသားကဲ့သို့လည်းမဟုတ်ပဲအကောင့်တကအကောင့်ဆုံးဖြစ်သည့်တတိယသားကဲ့သို့လုံရည်ကံရင်မျိုးဖြင့်ဖြေရှင်းလိုက်လျင်လုပ်ငန်းခွင်ပျော်ရွှင်စီဘူးလူဆိုသောတတဝါများသည်တယောက်ထဲရက်တည်ပြီးမရကြေအမိအဖညီအကိုမောင်နှမဆွေမျိုးအတိုင်းဝိုင်းတငယ်ချင်းမိတ်ဆွေလုပ်ငန်းခွင်လှုပ်ဖော်ကင်ပတ်ခြင်းစသည်ဖြင့်ပဝင်းကျင်၌မိမိနှင့်ပေါင်းတင်ဆက်ဆံရသောသူများရှိကြသည်ထို့သောပေါင်းတင်ကြရ၌မိမိနှင့်ဆက်ဆံသူများအပေါ်ချစ်ချင်းမေတ္တာများခင်မင်ရင်းနှီးခြင်းများနှင့်တဦးကိုတဦးလိုအပ်သောကူညီဖိမမှုများနှင့်ပေါင်းတင်ကြသည်အပင်မှန်လင်အမြင့်နှင့်လူမှန်လင်အချစ်နည်းဟုကျမတို့ပတ်ဝန်းကျင်၌ကာယံညီအောင်ပြောလေရှိသောစကားလေးတခုရှိပါသည်လူမှန်လင်အချစ်ဆိုတာရှိနေနိုင်တယ်လို့အပြစ်ဆိုတာလည်းရှိနေနိုင်ပါသည်ပညာရှိတတိဖြစ်ခဲတတိမမူဂုမမြင်မမားသောရှိနေမတည်သောစေတမစားသည့်စကားများသည်လူတို့တွင်အပြစ်ဖြစ်တတ်ကြောင်းမှားယုံမှုမကင်းနိုင်ကြောင်းကိုပေါ်လွင်စေသောစကားများဖြစ်ပါသည်အပြစ်ဆိုသောစကားလုံးအားမြမအဘိဓာန်၌ချွတ်ယွန်းချက်အမှားစည်းကမ်းဥပဒေဖောက်ဖျက်ကျူးလွန်ခြင်း2ပြစ်ဒဏ်3ကြောက်မြတ်၌ရှိသောအနာစာဟုအဓိပ္ပာယ်ဖွင့်ဆိုထားပါသည်အပြင်လောက၌လူအချို့သည်မိမိနှင့်သဘောထားမတိုက်ဆိုင်ခြင်းမိမိပြောသည့်အတိုင်းမလုပ်ခြင်းမိမိပြောစကားနားမထောင်ခြင်းမိမိရည်ရွယ်သည့်အတိုင်းမဖြစ်ခြင်းတို့ကိုအပြည့်ဟုသတ်မှတ်ကြသည်အပြစ်ကိုမြည်ခဲ့သောပင်အဓိပ္ပာယ်ဖွင့်ဖွင့်တတ်တတ်မှတ်မှတ်အပြစ်မကင်းသောအပင်မရှိတကယ်သို့အပြစ်ကင်းသောလူများလည်းမရှိနိုင်ပါလူအမျိုးမျိုးစိတ်အထွေထွေဟုဆိုထားသည့်ဖြစ်ဖြစ်လာသောအဖြစ်ကိုတဦးနှင့်တဦးနားလည်ပုံချင်းလက်ခံပုံချင်းတွန့်ပြန်ပုံချင်းကြွာချပေလိမ့်မည်နားလည်ပုံချင်းလက်ခံပုံချင်းတွန့်ပြန်ပုံချင်းမတူညီသောအကြောင်းအရာလေးတစ်ခုရှိပါသည်မိသားစု၄ယောက်ရှိသောအိမ်နောင်စုတစ်ခု၌ဇပွဲပေါ်တင်ထားသောဖန်ခွက်တစ်လုံးကိုညီမဖြစ်သူကမတော်တဆတိုက်မိ၍ဖန်ခွက်ကွဲသွားလေသည်ထိုအခါညီမဖြစ်သူအားအိမ်သားအလုံးကတယောက်တစ်ပါးဝိုင်း၍စုဖို့အပြစ်တင်ကြသည်မင်းကလေးတံမဲ့နမောနမက်နဲ့ဖြစ်လာရင်ဒီလိုကြီးပဲဒီဖန်ခွက်ကိုမမြင်ရအောင်မျက်စိကဲနေလားလမ်းလျှောက်တာကလက်ကိုဟိုရမ်းတည်ရမ်းနဲ့ဖြစ်မယ်ဆိုအစောကြီးကကြုံမြင်နေတယ်ဒီဖန်ခွက်အလကားရတာမဟုတ်ဘူးစသည်ဖြင့်တယောက်တစ်မျိုးဝိုင်းဝန်းအပြစ်တင်ကြသည်ထိုအခါတမီးဖြစ်သူကမခမ်းပဲကက်ကက်လန်ပြန်ပြောသည်အိုးဖန်ခွက်ကိုဘာလို့ဒီမှာထားလဲဖန်ခွက်ကိုကင်မင်းရင်သူ့နေရာနဲ့သူမိဖို့ကန်းကပကန်းစင်ပေါ်ပြန်ထားပါလားဒါမျိုးဖြစ်เสียအကြောင်းမရှိဘူးတမီးကိုပဲဝိုင်းပြီးအပြစ်တင်နေကြတာဖန်ခွက်ဒီမှာထားတဲ့လူရဲ့အပြစ်သူဒီမှာထားလို့ဒီလိုဖြစ်ရတာအကိုဖြစ်သူကဒေါသတကြီးနဲ့ပြန်អော်တယ်အမှန်နင်းကြောင့်ဖြစ်တဲ့ကိစ္စငေါ့လာပြီးအပြစ်ဖို့နေတယ်နင်းသတိမထားဂယုမဆိုင်လို့ဖြစ်တဲ့ကိစ္စကိုကိုကိုအပြစ်လို့အောင်ပြောကြည့်စုံနင်းလို့ငါလည်းပြောလို့ရတယ်
စပွဲခုံကိုဒီမှာထားလို့စပွဲခုံပေါ်တင်ဖြစ်တာလူသွားလူလာနဲ့ဝေးတဲ့နေရာစပွဲသွားထားပါလားတင်ဖြစ်လဲနင်တက်ချရစရာအကြောင်းမရှိဘူးအခုတော့ဖြတ်သွားဖြစ်လာများတဲ့နေရာမှာထားလို့ဖန်ကွက်တင်တယ်ငါအပြစ်မဟုတ်ဘူးစပွဲခုံထားတဲ့လူရဲ့အပြစ်ဟေးဒါငါအိမ်ကွာဒီအိမ်မှာငါကအိမ်နာဦးစီငါကြိုက်တဲ့နေရာမှာငါကြိုက်တယ်လို့ထားပိုင်ခွင့်ရှိတယ်မင်းတို့တွေငါ့ကိုလာပြီးပြောစရာမလိုဘူးကွာမင်းတို့လိုတခြားလူအပြစ်ပုံချစတန်းဆိုအဓိကတရားခံကမင်းအမေပဲကွာကွဲတက်မှန်တည့်ရနဲ့ဖန်ကွက်ဝယ်လာတဲ့မင်းမေရဲ့အပြစ်ကျွေရည်တုံမက်ခွက်ဝယ်ဝယ်စတိခွက်ဝယ်ကွာအခုတော့ကြာရင်ကွဲတွက်တဲ့ဖန်ကွက်ကူမှာဝယ်လာရတယ်လို့အလကအတုံးမကြတဲ့မိမယောက်ျားဖြစ်သူရဲ့စကားအဆုံးမှာမိမဖြစ်သူရဲ့ဗဇက်ကလည်းတနက်ပြစ်တကယ်သူဒရန်ဆက်စကားတန်နေထွက်လာတော့သည်ဟုတ်ပါတယ်တော်ဟုတ်ပါတယ်ဝယ်လာတဲ့ကျုပ်ရဲ့အပြစ်ပါတော်ဝယ်လာမိရဟွာကျုပ်ရဲ့မဟာအမားအမားပါတော်ကျုပ်ကအတုံးမကြတာပါတော်ဒီအတုံးမကြတဲ့ဟာမာကြီးကြောင့်ဒီလိုတွေဖြစ်လာရတာကျုပ်ကတော်တို့တွေကိုလေပြန်ပြီးတော့ရှ िख ိုးဥတင်ပြီးတော့တောင်းပန်ပါတယ်တော်ရှ िख ိုးဥတင်မှာဆိုလဲကျုပ်ရှ िख ိုးဥတင်ပြီးတော့တောင်းပန်မမယ်တော်မင်းမင်းကြီးမတို့မောင်မင်းမင်းကြီးသားတို့ရဲ့အပြစ်မဟုတ်ပါဘူးတော်ကျုပ်ရဲ့အပြစ်ပါတော်ကျုပ်ကသာမဝယ်ခဲ့ရင်ဒီလိုဖြစ်စရာအကြောင်းကိုမရှိပါဘူးကျုပ်ဝယ်ခဲ့မိလို့ဒီလိုဖြစ်ရတာပါကျွန်တော်မျိုးမဝယ်လာမိတယ်လို့ဒီလိုဖြစ်ရတာကိုခွန့်လွတ်တော်မူပေးကြပါတော်အမျိုးသမီးကြီးကသူ့ရင်ဘတ်ကိုလက်နဲ့ပုတ်လျက်အစစ်မပြတ်ပြောသောစကားတန်လို့သည်အရှိခွန်အိမ်အနောက်ခွန်အိမ်ကြားလောက်သည်ထိုမိသားစုကဲ့သို့မိသားစု၄ယောက်ရှိသောအိမ်တည်း၌ထိုကဲ့သို့အဖြစ်မျိုးဖြစ်လာခဲ့သည်ဟဲ့ဟဲ့ဖန်ကွက်စရီကောက်လူစုမယ်ရှမိမယ်ဟုစိုးရင်တကြီးဝိုင်းပြောကြပြီးဝိုင်းဝင်းပြီးဖန်ကွက်အကွဲစာလေးများကိုကောက်ကြသည်ညီမဖြစ်သူကဖန်ကွက်ကလေးကြွက်သွားတာနှမျောလိုက်တာမမေရဲ့တမိလေတမိနမောနမနိုင်လို့ဖြစ်သွားရတယ်တမိစိတ်မကောင်းလိုက်တာသမီးကြောင့်ဖြစ်ရတာသမီးပြစ်သမီးပြစ်ပါမမေရဲ့အကိုဖြစ်သူကဖန်ခွက်အကွဲစာများကိုလိုက်လံကောင်းရင်ညီမလေးရဲ့ညီမလေးအပြစ်မဟုတ်ပါဘူးကိုကိုကနောက်ဖေးမိဖို့ကံဖန်ခွက်ထားတဲ့စင်ပေါ်နေရာတကျပြန်မထားပြတ်တော့ကိုကိုရဲ့အပြစ်ပါကွာကိုကိုစီးကဲမရှိလို့ဖြစ်ရတာကရားရည်လို့တတို့တို့ပြောနေတော့သည်သားနဲ့သမီးအဖြစ်ကိုဖခင်ကပြုံးလျက်ကြည်တမိနဲ့သားကြောင့်မဟုတ်ပါဘူးကွယ်ဖေဖေကစပွဲကိုဟိုးဘက်မှာမထားဘဲဒီဘက်လူသွားလမ်းနဲ့နီးတဲ့ဘက်မှာထားလို့ဖြစ်ရတာစပွဲကိုဒီဘက်မှာထားဖြစ်သွားတဲ့ဖေဖေရဲ့အပြစ်ပဲကွာလို့ဝင်းပြောလေသည်မိခင်ဖြစ်သူကတားဖ3ယောက်ရှိသည့်အနားရောက်လာပြီးဖန်ခွက်စရီဒီတဲ့ထဲဟုကျွတ်ကျွတ်အိတ်ကိုလှမ်းပေး၍အေးချမ်းသောအတန်ဖြစ်ပြန်ပြောသည်ဒီသားဖားတွေတရားမှအပြစ်မရှိဘူးဖန်ခွက်ကွဲသွားတာတမင်တကာကွဲပါစီလို့ရည်ရွယ်ပြီးတော့လှုပ်တာမှမဟုတ်ပဲမတော်တဆဖြစ်သွားတာပဲမိမိကလည်းကွဲတက်တဲ့ဖန်ခွက်ကိုမှဝယ်လာမိတာကိုတခြားကျွေယူခွက်သုံးခွက်တို့စတီးခွက်တို့ဝယ်ခဲ့ရင်ဖြစ်ရတဲ့ဖန်ခွက်မှဝယ်လာမိတယ်ကွယ်လို့အထက်ပါဖြစ်ရမျိုးကဲတို့အဖြစ်ပြက်များသည်အိမ်တိုင်းမိသားစုတိုင်း၌ဖြစ်လေဖြစ်တာရှိတတ်ကြပါသည်စမ်းကြဲသောဖြစ်ရတခုမဟုတ်ပါသို့သောဖြစ်ပေါ်လာသောအခြေအနေပေါ်၌ခံယူပုံချင်းနားလည်ပုံချင်းကသာထူးခြားသည့်အကြောင်းအရာဖြစ်သွားသည်ဖြစ်ရချင်းတူညီပါလျက်တဦးကိုတဦးအပြစ်ဖို့ကြားခြင်းစိတ်ပူလောင်ညင်ညူးရခြင်းတဦးနှင့်တဦးမျှဝေခံစားကြခြင်းချမ်းမြေ့အေးချမ်းရခြင်းဟူသောအခြေခံစိတ်သက်ခံယူပုံချင်းကွာခြားသောကြောင့်ခံစားကြသည့်ခံစားမှုအကျိုးရလက်ခြင်းမတူညီကြပါလူအများစုသည်မတော်တဆဖြစ်ခြင်းမျိုးကိုမဖြစ်ဘူးသူမရှိပါဖြစ်ပုံချင်းမတူညီကြတော့လဲအကြောင်းတစ်ခုမဟုတ်တစ်ခုအဖြစ်အပျက်တစ်ခုမဟုတ်တစ်ခုဖြစ်ဘူးကြသူများကြီးဖြစ်ပါသည်မိသားစုများ၌တငယ်ချင်းအပေါင်းအသင်းအချင်းချင်း၌လုံဝန်းခွင်များ၌ဗဇက်နှင့်အလုံးလုံးသူများမဟုတ်ပင်လက်တွေ့ကြကြအလုံးလုံးနေသူများအပ်ဖို့မှားယွင်းမှုချွတ်ချော်မှုကွဲလွဲမှုစားသည့်အပြစ်ဟုပြော၍ရသည့်
ဖြစ်ရက်များကြုံတွေ့ကြဘူးသူပြုလုပ်ဘူးကြသူများရှိကြပြီလေမည်ထိုခါမျိုး၌ပထမမိသားစုကဲ့သို့တယောက်ကိုတယောက်အပြစ်တင်မှုများနဲ့ပူလောင်ခြင်းစိတ်မချမ်းမြေ့ခြင်းများဖြင့်ဖြစ်ရက်တစ်ခုကိုရင်မဆိုင်ကြဘဲဒုတိယမိသားစုကဲ့သို့ရင်ဆိုင်ကြလင်ချရတဲ့မောင်ချစ်မျိုးများအားလုံးမောင်ဖက်ပြပေးပေးခဲ့တယ်ပေါ့နော်မိချစ်ကိုရွှေဘိုးရဲ့မြင့်ပြန်ထက်ကဝဲခဲ့လေးများယတအတွင်ယတအရေးစာစုလေးတွေပေါ့နော်မှတ်သားထားပြီးလက်တွေ့လိုက်နာကျင့်သုံးသင့်တယ်ပေါ့နော်စာစုလေးတွေမောင်ဖက်ပြပေးတာပေါ့နော်မောင်ချစ်မျိုးများအားလုံးတခြားလေးနားဆင်အပိတ်ခဲ့လို့ပေါ့နော်မောင်ချစ်မျိုးတွေအားလုံးတူးချင်းတယောက်ချင်းစီတာမလေးဂျေစုအားကြီးအများကြီးပဲတင်ပါတယ်ပေါ့နော်မောင်ချစ်မျိုးတွေအားလုံးမလေးအားကြီးအများကြီးပဲချစ်ပါတယ်ပေါ့နော်မောင်ချစ်မျိုးတွေအားလုံးကိုရောစိတ်ပါကျမ်းမာချမ်းသာအေးချမ်းပျော်ရွှင်ပြီးဘေးရန်အနေနဲ့အပေါင်းတွေကလည်းကင်းဝေးကြပါစေပေါ့နော်